ဒီလိုက်ခရိုင်ညောင်ရမ်းမှာရှိတဲ့ချွေးကူကြီးမြတ်စွာဘုရားပွဲဟာဆိုလို့ရှိရင်နှစ်စဉ်တဘူရဲလာတဲ့ရှိရနေရာနေလာပြီးကြောင်းပုံရနေတီနှစ်စဉ်ကျင်းပမှာဖြစ်ပါတယ်။ မြတ်ပဋ္ဌာန်းရွတ်ဖတ်ပူဇော်တဲ့ ရက်ကတော့6ရက်နေ့ဟောလာစမ်း6ရက်နေ့တဘူတွေလာစမ်း6ရက်နေ့ရနေ့တဘူတွေလာပြီနေ့တိမဟာမြတ်ပဋ္ဌာန်းရွတ်ဖတ်ပူဇော်ပါတယ်။အဲပွဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီစီစီကားကတတ်တတ်မြတ်မြတ်နဲ့ကျင်းပမယ်ဖြစ်ပါတယ်။ဒီပွဲမှာဆိုရင်ကျွန်တော်ဘောလုံးပွဲတို့ကျွန်တော်တို့ဒီချင်းပွဲတို့နွားပြိုင်ပွဲတို့အဲဒီအာဂတနဲ့သက်ဆိုင်တဲ့ပွဲတွေပါဝင်ပါတယ်။ ရက်ရက်ကရှိတဲ့ဒီဖျားဘူးဧည့်သည်ပေါင်းလဲလာရောက်ပြီးတော့ဖူးမြော်ပါတယ်။ဖျားပွဲစည်းတဲ့မှာလာရောက်ပြီးတော့ရောင်းဝယ်ဖောက်ကားကြတဲ့ဒီဆန်တဲ့ပွဲစည်းသမားတွေဒီနည်းနည်းရက်ကရှိတဲ့သားစီနယ်ပေါ့ကျွန်တော်ဒီနားမှာရှိတဲ့ပျော်ဝင်နယ်မှာရှိတဲ့အဂျီနီတို့အဲ့လိုမျိုး မျိုးတွေယူရတယ်ရနေပြီးတော့လေလာရောက်ပြီးတော့ရောင်းချလေးရှိပါတယ်။အမမတို့ပဲလောက်ပဲလေဒီကြောဖြာတို့စားတော့ဆိုင်တို့ဒီကုံစိန်တို့ပေါ့ဒီတန်ကားတန်းတို့ကလည်းရှိပါတယ်။
ရုံးခါမှာဖြစ်ပါတယ်နှင်းစင်ကျင်းမမြင်ဖြစ်တဲ့ရွှေကူကြီးမြတ်စွာဘုရားပွဲလာလဲပါလို့ဖိတ်ခေါ်ပါစီပြန်လဲဆုံတွေ့ကြပါစို့